ဘာသာပါမှာပဲအင်္ဂါခဏိုင်းမှာပဲလာပါဘာဖြစ်လဲဆိုတော့အခုထားလို့အခုနာမည်ကြီးရယ်ဆိုရင် Facebook Celebrity ခင်မှာတော့ဖြစ်နိုင်တယ် တယောက်ဆောင်အလုပ်ပါဘောနော်ဟိုတယောက်ဆောင်လို့ကမေးလို့လည်းအမြဲပြောပြတယ်အမ်ဟိုစီးပွားပြတော်တော်တွေးလို့တော့မရပါဘောနော်တော်တွေးလို့မရဘူး ချမ်းသာခြင်းနဲ့ပေါ့เนาะချမ်းသာခြင်းနဲ့ဆိုစီးပွားရေးပဲလို့ဇင်ရအောင်လို့ပဲအမြင်ပြောပြတယ်ဘာဖြစ်လို့ဆိုတော့အနုပညာအလုပ်ကချမ်းသာဖို့ဟိုမလွယ်ဘူးပေါ့เนาะမလွယ်ဘူးအာနောက်တစ်ခုကအနုပညာကရရဲ့ဝင်ငွေဆိုတာကပုံမှန်ဝင်ငွေလည်းမဟုတ်ဘူးပေါ့เนาะပုံမှန်ပြီးတော့နောက်တစ်ခုကကျတော့life security ဒီနဲ့တော့မယ်ဆိုလို့ရှိရင်အနုပညာအလုပ်ဆိုတာကကံညာဝရိယထက်ကိုစမ်းရလဲရှိသေးတော့ဒါ life security ရှိတဲ့အလုပ်တစ်ခုတော့မဟုတ်ဘူးအဲ့တော့ မိမမဟုတ်ဘူးပေါ့เนาะနုပညာလောကတွေကိုဝင်လာခြင်းနဲ့လို့ပြောတဲ့ဒီကောင်ခင်စင်ကိုတွေ့ပေါ့เนาะဒါ experience နဲ့ပြောမယ်ဆိုလို့ရှင်တော့ဝါသနာပါမှာပဲအင်္ဂါခဏိုင်းမှာပဲလာပါဘာဖြစ်လဲဆိုတော့အခုထားလို့အခုနာမည်ကြီးရယ်ဆိုရင် Facebook Celebrity ခင်မှာတော့ဖြစ်နိုင်တယ်ဒါပေမဲ့အနုပညာတန်းဝင်ပြီးတော့တကယ်ဟိုပေါ့เนาะဟိုအိုက်တင်မှာလဲဘူးလူဇင်တို့ဆိုလာတာအခုမှတင်ယူနေတော့ဒါနှစ်တည်ဆိုတာတော်တော်ကြာခဲ့ပြီเนาะဇင်တို့လုပ်တယ်ဒါပေမဲ့အခုချိန်ထိကိုတင်လို့မပြီးနိုင်ဘူးအခုချိန်ထိကိုတင်ယူနေရတယ်အခုချိန်ထိကိုလမ်းလုံးနေရတယ်ဆိုတော့ အမြင့်တနေရောက်ရောက်ဖို့လေခက်ခက်ခဲခဲကိုဒါစူးစမ်းပြီးတက်နေရရပါဘောနော်ဆိုတော့အခုမှတက်လာမဲ့သူတယောက်အနေနဲ့ကြားခါကျတော့ခုနကပြောသလိုဒီတရုတ်ဆောင်ဘိုင်းမှာဘောနော်အနုပညာဘိုင်းမှာဂူရုကြီးဖြစ်ဖို့ဆိုတော့တော်တော်အချိန်ကူကြီးပေးရအောင်ပါဘောနော်အဲ့ဒီအနုပညာမှော်ကြီးဝင်နေပြီးတော့အနုပညာလုံးဝဂူရုကြီးလို့တနိုင်ငံလုံးဝဝိုင်းပြီးကိုယ်ကိုအချီးမွန်ထောပနာပြုပါမယ်အချိန်ကနှစ်ကိုဆယ
တက်တူရွယ်လူတွေကအလုပ်ကံလုပ်ငန်းကံကံနေလုပ်လို့ဝင်ငွေလာစင်ပုံမှန်ရပြီးတော့နေတဲ့အချိန်မှာကိုကလူမြလောကတွေမှာဘာမှတော့မသိရသေးဘူးကိုရဲ့ဟာလည်းပြိတ္တအပိပုံမှန်လည်းမူတည်သေးရဲ့ဆိုတော့အဝင်ငွေအနေနဲ့ဆိုတော့ပုံမှန်ဝင်ငွေမဟုတ်ဘူးလူမြလောကလေကိုရီလိုပါပေါ့နော်ငတ်ပြတလဲနဲ့ပဲအဲ့လိုမျိုးဖျားတော်တော်ရှခိုးနိုင်ပါပဲလူညာလောက်ကလည်းလာခဲ့ပါလို့မျိုးတော့ပြောဖြစ်တယ်အများကြီးလေဟုတ်ကဲ့ပါဒါလည်းပြောဖို့ဒါကို Facebook ပါဒါ70ကျောက်ဒီပါပေါ့ရန်အောင်မြင်တဲ့ကာလကိုရှိမှုတယ်အဲ့တော့ရောကန်းနန်းတော့ရောဘယ်လိုကြောင့်မလို့ဖြစ်လဲကန်းနန်းမှုတော့ရှိမှာပဲလေအဲ့တော့မပြေဆုံးအောင်ဆိုပြီးဖြစ်နေတယ်ဟုတ်ညီမလားအေးညီမဆောပြောလို့ညီမအဲ့လိုမျိုးအဓိကအဲ့လိုမျိုးညီမနေရောင်းလေးနေပွေးပါအရင်မခံနိုင်ဘူးပေါ့နော်တခါရိုက်ပါဒီလိုမလို့ရရပြီးတော့အဲ့ဒါကတော့တော့သိနေမှာလေအဲ့စိတ်တိတ်မရှိတတ်တဲ့ဒီမှာပါရပါတော့အဲ့ကြောင့်မလို့နောက်တစ်ခုကစကားပြောအရင်မြန်တယ်ကိုယ်လည်းသိမှာလားနည်းနည်းတော်တော်ညီမလည်းတတိပေးတော့တော်တော်နှေးတော့တော်တော်နှေးတော့ညနောက်တစ်ခုကတင်းမဆောင်တတ်ဘူးလို့အဲ့အဲ့နေမယ်ညီမကိုယ်မပိုင်တဲ့ဟာတခုတော့အဲ့လိုမျိုးမလုပ်ချင်ဘူးလေအဲ့ကြောင့်မလို့သူများလည်းဟုတ်ဘူးလေကိုယ်ညီမစိတ်ရတဲ့လိုမျိုးဟာညီမပတ်စံရရပြီးညီမလုံးလိုက်လို့ရတယ်လုံးလိုက်ရင်ဒါမဲ့ကိုယ့် performance မကောင်းဘူးကိုယ့် editing မကောင်းအဲ့ brand ရကြောင်းမှာညီမတို့များအဲ့လိုဒုက္ခမပေးချင်ကြောင်ညီမလည်းမပိုင်သေးတယ်မလုပ်ဖြစ်တာပေါ့ဟုတ်ကိုရရပြောဆိုရကိုရရပဲမလုပ်ချင်ဘူးရကြောင်ကြောင်အခုလည်းဒါအဖက်ဒီနေ့ဒီနေ့လာရလဲတွေ့ရတယ်ဘာတွေရောအိမ်မမှတ်တာတော့ပုံစံမျိုးပုံပေါ်ချင်ညီမကကြည့်လိုက်ရင်တော့အဲ့အနုပညာလောက်ဝင်ခဲ့ရင်တော့ပေါ့နော်အမနဲ့တူစီးပွားရေးတစ်ခုနှစ်ခုတော့လုပ်ဖို့ရှိရပေါ့နော်စီးပွားရေးတော့ပါတော့ဘာဟုတ်တော့ပြရရေးကြတော့အခုပါတယ်ပြရရအခုညီမMBA တက်ဖို့ပေါ့ UTCC မှာအဲ့လိုမျိုးတင်လာရင်ပြီးသွားရင်နောက်တစ်ခါကျတော့တရုတ်ပြည်မှာလည်း Fudan University ပေါ့နော်အမဟို Business Chinese တက်တယ်။အဲ့ဒါလည်းတဝက်တည်းပြီးသေးဘူးပေါ့။အဲ့အခု lockdown မဖွင့်သေးရင်တော့ဒီမှာပဲ MBA ဆက်တယ်။ lockdown ဖွင့်တော့ခုမှ Gen 1 sem ဆိုတက်ဖြစ်မယ်လို့ထင်တာပဲ။မတက်ပြင်တော့မှညီမ Thai လို့ပေါ့တော့တက်ဖြစ်မယ်တင်တယ်။ Okay ပါ။အဲစီဝိုင်းလည်းပြောဝင်နေတာလား။အဲစီဝိုင်းတော့ဝင်တာပါ။အမလည်းဝင်တာပါ။ညောင်လုံးကဟုတ်။အဲ့ဒါဝင်ပေါင်းပြင်တာဆိုတော့လေဒါဘဝတစ်ချက်လုံးကဒါစီဝိုင်းပညာသင်လာတာဆိုတော့အခါကျတော့စီဝိုင်းရလောက်ကိုလောက်ရမယ်လည်းမတော့ပါတာပေါ့နော်။ဟုတ်။เนี่ยก็รู้สึกว่าไอ้เจลุเสร็จได้ไดมอนด์มีเยอะสิครับใช่ๆๆโกตั้วจินะโกนี่ก็ใช่อ่ะกางเทมาปอได้หรือไม่เปล่าผิดดีอ่ะครับโอเคป่ะไปตัดที่ด้วยการโพสต์สตาร์นี่ก็เลยโพสต์ไปป่ะครับอ่าไปตัดที่ทีนี้ซีซั่นมาคินซโนပြောได้เลยนะถ้ามีတော့คณะတော့อมอปิดตัวมั้ยลูกใช่มั้ยคินซโนคุณดีแท้แล้วปูပြီးတော့อนุปัญญาโลกมาปูပြီးတော့조사ตั้วပါมั้ยแล้วปริตักก็ปูပြီးတော့แล้วเปลี่ยนชื่อจะได้เสร็จไปใช่มั้ยดีเลยโอเคป่ะมีได้เสร็จไปป่ะจิตติมาตะตา